ရှိမဖြစ်လိုအပ်သောအာဟာရ32မျိုးဖြင့်အရက်ကိုလေးချိန်ကိုခန့်စားရဖို့ပုံကောင်းမှုစီပြီးရှစ်သက်အတွင်းစီထောက်ခွင့်ပြုမှုမြင့်တက်ရမှာပါ။သိတာတော့စီထောက်ခွင့်ပြုမှုအတွက်ပြီးတယ်ရှိုး product นี่ไอ้อะไรล่ะครับถ้าเราฉันตะนี้ป่ะครับอ๋อฉิลีป่ะถ้าตะตาถ้าเนี่ยครับแต่บล็อกอยู่อ่ะแหละช้องเนี่ยเจ๊ยบอกแล้วอ๋อบอกแล้วเจ๊ยบอกแล้วเจ๊ยบอกแล้วกาแล้วช้องเนี่ยแหละคือไปฮีตัวอ่ะใจบอกเจ๊ยบอกกาตะตาอ่ะอม่าบลูจ้วยเลยสออธิกตัวอกုံจ้วยเลยส่งจ้วยเลยตัวโอ้คลี้ซอပြီးတော့သူအချုပ်ကြီးပဲလဲမကြွေးဘောเนาะအဆက်လဲကြွေးတယ်အချင်းလဲကြွေးတယ်အားလုံးကြွေးတယ်နောက်ပြီးတော့သူ့ကိုနောက်ပိုင်းအခုဗီတာမင် D3 တိုက်တယ်ဗီတာမင် D3 တိုက်တယ်ပရိုဘိုင်ယိုတစ်တိုက်တယ်ငါးကြီးစီတိုက်တယ်အဲ့သုံးခုလေးတော့အမအပြင်အစေးအားစေးနေနေတော့အဲ့ဒါတိုက်တယ်ကြွေးတာကတော့အမသူ့ကိုအသီးရွက်လဲကြွေးတယ်အဆက်လဲကြွေးတယ်အချင်းလဲကြွေးတယ်သူ့အဲ့လိုအစားအဆုံစားတက်တက်ကလေးချင်းအောင်အမအဲ့လိုလုပ်ပြီးဟုတ်ဒီခေတ်အဖေတွေကတော့ထုံးစံပါပဲဟိုကိုဖြစ်ချင်တာကြီးတော့သူ့ကိုမလောက်ခိုင်းကြဘူးသူဖြစ်ချင်တာကိုပဲကိုလိုက်လုပ်ပေးရပိုကောင်းမှထင်တယ်။နောက်ဒါသူကြီးမဲ့နောက်၄၅၀နှစ်၅နှစ်လောက်ဆိုရင်သူဖြစ်ချင်တာရခုခေတ်နဲ့တခြားစီတွေဖြစ်ရင်လည်းဖြစ်နေမှာလေ။တသားလောင်။မတသားကြောင့်ပြောနေတော့ခဏလောင်။ခဏလောင်ဖဖြစ်နည်းနည်းဝိုင်းဖြည့်ပြီးတသားဘာဖြစ်ချင်လဲတဲ့ကြီးလိုက်ရင်ဘာလုပ်ချင်လဲ။ဖဖြစ်လို့ပဲချင်းစုံမလား။ဘာလုပ်မလဲ။ချင်းစုံမလား။ Science လောက်မှာ Scientist လောက်မှာ။ဘာလုပ်မလဲ။တိကျပြော။ဘာဖြစ်ตะคอมเมนต์เปียออคอนฟูซอกาโลโลเดโลโลเดอะล่ะဖြစ်နေอะเจ้ามาเหียก็ทุๆๆนี่တော့မလို့ဖြစ်ပါဘူးဂျင်းနေတော့ตွားဖြစ်တယ်ဒါပေမဲ့မမှန်ဘူးခုနောက်ပိုင်းကတော့ဟိုအခြားအလုပ်တွေနဲ့ဟိုပါတယ်နဲ့တော့တိတ်မမှန်ဘူးဒါပေမဲ့တန်းနိုင်တဲ့လောက်တော့เจ้ามาကြီးထိခိုက်မဲ့ဟာတွေမလို့ဖြစ်အောင်နေတယ်အာပါရာဆီမောတော့တော့အောင်အမသူ့ကိုအဲ့လိုမျိုးဟိုပါဗောအဓိကအစားတောက်ဥမာသူဟိုအများကြီးစားနေပြီဆိုလို့ရှင်လဲညာိုက်ခန်းကြီးထမင်းစားရမယ်ဆိုအမကသူ့ကိုမကြိုးဘူးစပိုက်စာရယ်တနေ့လေးပဲထည့်ပါဦးနည်းနည်းလေးပဲထည့်ပေးရမကောင်းဘူးအမအသားဆိုစားရတယ်အရွက်တွေပါလဲစားအထမင်းတွေပါဆိုလို့ရှင်အချိန်လုံသွားတဲ့ဟာတွေပါဆိုတော့အမသူ့ကိုတိတ်အများကြီးမကြိုးဘူးအဓိကအဲ့အစားတောက်ဗောကောင်းတဲ့ဟာလေးတွေသူ့ကိုဟိုပါလုပ်ပေးဟုတ်စိတ်ညစ်စရာမပြောချေးလို့ပြောထားတယ်စိတ်ညစ်စရာကောင်းတဲ့နေရာမသွားဘူးအဲ့လိုပဲနေရအတန်းနိုင်ဆုံးမရှိအောင်နေတယ်ရှိခဲ့ရင်လည်းချက်ချင်းဖြောက်ပြတယ်ခုနလိုမျိုးပဲတတတတတဘုံတဘုံလားမတန်းရရမယ်ဒီနားတတလောက်အောင်တဘုံရရအောင်တတဟုတ်တယ်လှုပ်နေဟာနားတတရေးလာလာမင်းစလားတတလားတဘုံရမယ်နောက်လားရှေ့လားအလဲလားတားလဲလားလေလာလိုက်ပပဒီလိုရိုင်းလိုက်မှာအရန်ရေးကြည့်ပါတယ်ဟိုဘလောက်ပဲပတ်စံနေပဲရှိဟိုပျော်ရွှင်စရာနေရာတွေတော့မကျန်းမာရင်အားလုံးလက်ကားပဲအမကြားထဲမှာအစာအိမ်တွေမှာဖြစ်ဘူးတော့လေအဲ့ဒီမကျန်းမာတဲ့ဟာဟိုသိတယ်အဲ့အတွက်ကျန်းမာရေးကအရန်ကိုအရေးကြီးတယ်အားလုံးထဲမှာနံပါတ်1ပဲဟုတ်ဒါပြပြလိုက်ပဲသွားတာကြိုက်လေခီးရနော်တော့ခေါက်ကြိုက်ဆုံးခီးမင်းတို့တော့ဘာကဲနောက်တစ်ခုပါနောက်တစ်ခုရုပ်တွေရုပ်တွေရှိရအင်းပြောအချိန်ပြောပန်းပြောလေအချိန်ပြောလေပန်းကမူချုံတို့ကကြောင်းခွဲခွန်းရောက်နေပြီဟောအခုလောလောဆယ်တော့မရှိသေးဘူးနည်းနောက်နည်းနည်းသူ့အသက်ကွာရင်လည်းကွာပလိစေအဲ့တော့မှယူချင်းနေချိန်လာမှတော့ရှင်မယ်အခုတော့မရှိသေးနာဂတ်ပလန်ကတော့အကိုကအိမ်တော်ဦးစီးဆိုတော့အရှိကနေအကိုတို့တက်တောင်တက်တာနေလို့ရမယ်ဟာပျော်ပျော်ရွှင်ရွှင်နေလို့ရမယ်ဟာအကိုဥဆောင်ပြီးလုပ်မယ်နောက်ကသူတို့ကအကိုပျော်အောင်သူတို့ပျော်ပျော်အောင်အကိုတို့နဲ့ဝင်းနီးနားမှာရှိရလူတွေပျော်ပျော်ရွှင်ရွှင်စနေမှာရှိအောင်အဲ့လိုလေးဖွဲ့စည်းပြီးတော့အဲ့လိုအဝိုင်းလေးဝင်းဝိုင်းလေးပေါ့နော်အဲ့လိုဝင်းဝိုင်းလေးနဲ့သွားမယ်လို့စိတ်ကူးကြပါစိတ်ချမ်းသာဖို့အရေးကြီးတယ်အမကလည်းအဲ့လိုပဲထင်တယ်ဟိုငွေရညာကြီးလည်းမလိုဘူးအဓိက
ကိုရတဲ့ဘဝလေးမှာကိုပြပြရှွှင်နေဖို့ပဲဟုတ်သူများဘဝကြီးတွေလည်းအာမကြံလည်းသူများစိတ်ညစ်နေတာကိုလည်းမမွေးမမြူနဲ့ကို့မှာ၅ချက်ရှိအဲ့၅ချက်နဲ့ပြောအောင်လေ၁၀ရှိ၁၀နဲ့ပြောအောင်လေကျမရေကတော့သူကပူတည်ရဒါပေမဲ့အကိုတည်တဲ့လောက်ကတော့အဓိကပတ်စံအများကြီးမကုန်မဲနဲ့ကျမ်းမာလို့ရတဲ့နည်းတွေအခုဆိုကူကယ်ခောက်လို့ရနေပြီဟုတ်သလားဟိုလွယ်လွယ်လေးမနဲ့အစောဤထလာရေတောက်ကြရမယ်ရေတောက်မနဲ့ဆာဆာဟိုဘလိုအပ်တာတွေရှော့စားအစားအများကြီးစားလို့တည်ရလို့ပဲရှိတယ်စားနည်းနည်းစားလို့တည်ရလို့မရှိဘူးလိုအပ်တာလည်းပိုအများကြီးမစားကြနဲ့ပေါ့ကျန်တဲ့မမလေးစိတ်ချမ်းသာသာနေလိုက်အမကကြတော့အရင်တော့အမကကြတယ်မှာအမပြောတယ်ပဲဟုတ်တယ်လို့အမအစာရင်ဖြစ်ပူတာပေါ့နော်ဖြစ်ပူတော့အဲ့မကျမ်းမာရဲ့ဟာကိုအမတော်တော်တိလိုက်တဲ့အချိန်မှာဘာတိရလဲဆိုတော့မကျမ်းမာမှပြန်ဆောက်ရှောင်ရင်လည်းကားပဲအခုကျမ်းမာရဲကနေပြီးတော့ဘာမှမဖြစ်အောင်ကိုယ့်ကိုယ်ကိုပြီးတော့ပို့ပြီးတော့ကျမ်းမာအောင်ဘာမှမဖြစ်အောင်ကိုယ့်ကိုယ်ကြိုတင်ကာကွယ်ပြီးတော့ဆောက်ရှောက်ပြီးတော့ကိုယ့်အကြောင်းလေးကိုဟိုအသက်ကိုညံဆောင်နေပေါ့နော်အဲ့အတွက်ကိုကျမ်းမာအောင်နေကြပါလို့ဘာမှမဖြစ်ခင်ကကြိုတင်ကာကွယ်ပါလို့ပြောချင်ပါတယ်ကျွန်တော်တို့အခုဒါဘာပြောနော်ဟိုလူသားစုဟိုပါလေးချင်းချင်းမမချင်းချင်းသာသာနဲ့အကြောင်းကိုပြောရတယ်ဆိုတော့ကျွန်တော်တို့လည်းအဲ့လိုမျိုးချင်းချင်းမမချင်းချင်းသာသာနေခြင်းနဲ့အဲ့လိုပိဋကတ်တွေအားလုံးလည်းစိတ်ချမ်းသာကုချမ်းသာနဲ့နေနိုင်ပါစေ။